ရန်ကုန်မန္တလေးမြန်လမ်းမကြီးမှာ Honda Fit ရင်တစီလမ်းမေးတစ်ပင်ကိုဝန်တိုင်းမိပြီးတဦးသေးဆုံးတဲ့ဖြစ်စဉ်ဇန်နဝါရီလ2ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့ပါတယ်။လဲကူးမြို့နယ်အမှတ်3လမ်းစုံအမြန်လမ်းမကြီးရဲစခန်းအပိုင်းရန်ကုန်မန္တလေးမြန်လမ်းမကြီးပေါ်မှာဇန်နဝါရီလ2ရက်နေ့မနက်ပိုင်းကရေမောင်းပါဝင်အမျိုးသားနှုတ်ဦးလိုက်ပါလာတဲ့ Honda Fit ရင်တစီမှာအမြန်လမ်းမနဘေးမှာရှိတဲ့တစ်ပင်ကိုဝန်တိုင်းမိပြီးရှင်ပေါ်လိုက်ပါလာသူတဦးသေးဆုံးသွားခဲ့တာဖြစ်ပါတယ်။ဖြစ်စမှာဇန်နဝါရီလ2ရက်နေ့မနက်4နာရီခန့်ကရန်ကုန်မန္တလေးမြန်လမ်းမကြီးပေါ်မှာရန်ကုန်ဘက်မှနေပြည်တော်ဘက်ကိုမောင်းနှင်လာတဲ့ Honda Fit အဖြူရောင်ယာဉ်မှာအမြန်လမ်းမကြီးမိုင်းတိုင်အမှတ်5ဖာလုံးနဲ့6ဖာလုံးနီးကိုအရောက်မှာတော့ယာဉ်မောင်းအိမ်ငိုက်ပြီးမောင်းနှင်ရမှအရှိန်မထိန်နိုင်ပဲလမ်းရဘက်မြေသားလမ်းဘေးမှာရှိတဲ့ခရီးပင်ကိုဝန်တိုက်မိပြီးရပ်တန့်သွားခဲ့တာဖြစ်တယ်လို့ရဲမှတ်တမ်းတွေအရသိရပါတယ်အဲ့ဒီယာဉ်တိုက်မှုကိုအမှတ်3လမ်းစုံအမြန်လမ်းမကြီးရဲစခန်းမှူးရဲအုပ်အောင်တင်းပါဝင်တဲ့တပ်ဖွဲ့ဝင်တွေကအခင်းဖြစ်ပွားနေရကိုတွားရောက်စစ်ဆေးခဲ့ရမှာတော့ရင်းမော်ပါအမျိုးသားနှုတ်အနက်တအူးမှာဝဲလက်မောင်းရိုးအစစ်ပြုံးဝဲညံ့ရိုးကျိုးညာနဘေးပွန်ပဲဥကောင်ဖူရောင်ဝဲမြက်ခုံပွန်ပဲတရားတွေရရှိပြီးအခင်းဖြစ်ရာနေရာမှာတည်ဆုံသွားတဲ့အတွက်အလောင်းကိုအမြန်လဲရဲတပ်ဖွဲ့ပိုင်းရင်နဲ့လဲကူးစစ်ရုံကိုပို့ဆောင်ခဲ့ပြီးရင်းမောင်းဖြစ်သူမှာထိခိုက်တံရရရှိခြင်းမရှိဘူးလို့သိရပါဗါရဲအဲ့ဒီရင်းမတော်တဆမှုဖြစ်စဉ်နဲ့ပတ်သက်ပြီးရင်းကိုမစင်မချင်းပေါ်ဆစွာမောင်းနေတဲ့ရင်းမောင်းမင်းသူခန့်ကိုဥပဒေအရအရေးယူပေးဖို့ရဲအုပ်ကြကြောင်းနိုင်မှတရားလိုပြုလုပ်တိုင်တန်းတဲ့အတွက်အမှတ်3ရဲစခန်းမှာရင်းပတ်တင့်မြင့်ဆောင်2019ပြစ်မှုပုံမှန်304ကကြီးအရအမှုဖွင့်ရေးယူထားတာဖြစ်ပါတယ်။ရန်ကုန်မန္တလေးမြန်လမ်းမကြီးပေါ်မှာ2016ခုနှစ်ဒီဇင်ဘာလအတွင်းကရင်းမတော်တဆမှုအကြိမ်90အထိဖြစ်ပွားခဲ့ရာကြာ12ဦးမ6ဦးစုစုပေါင်း18ဦးသေဆုံးခဲ့ပြီးကြာ56ဦးမ60ဦးစုစုပေါင်း116ဦးထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့နေပြည်တော်အမြန်လမ်းမကြီးရဲတပ်ဖွဲ့မှုရုံးမှတ်တမ်းတွေအရသိရပါတယ်။